YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမမီကိုကိုဘယ်လိုဖြစ်ရလဲမမီอ่ะကိုကိုဘာကြောက်တည်သွားอ่ะလဲတော့ပြောပြပါဦးမမီမမီရှင်နေမှာဝမ်းနေတာထက်ခံပြင်းနာကြည့်စိတ်ရပိုများတယ်ကိုမမီဘာမှမေးမနေပါနဲ့ဟုတ်တန်းနဲ့ကြည့်နေတာပဲအားလုံးခန့်နေကြရင်တည်ရမယ်ကတားရဲ့ပုဂ္ဂိုလ်ကြီးစိတ်တိုက်ကြပြီးဆောက်ခဲ့တဲ့ဒီချန်နဲ့တက်ကြည့်ခန္ဓာယူဆိုတဲ့မိမနဲ့ဘဝတစ်ခုကိုတိဆောက်မလို့မမခန္ဓာယူဆိုဘယ်လိုလဲမတားရဲ့ပုဂ္ဂိုလ်ကြီးသတ်သွားတယ်ဂဝေမတားကြီးကလည်းအဲ့ဒီမိမကိုယူကျူးမဲ့မဲ့ကိုချက်သွားတယ်ဒါပေမဲ့အဲ့ဒီမိမတားကြီးကိုရင်းရင်းဆက်ဆက်ကိုသတ်သွားတာလေလက်စားသွားခဲ့တာသားရဲ့မမအဲ့မိမကသာမြင်မှုချင်းလိုက်တာအေးအားလားကြာမိမရသားငယ်ဒီချာထဲကိုခေါ်လာခဲ့တာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကို
ကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့ဘူးနော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဒါမဲ့ကိုကိုကြီးစီကန္နာကြီးဆိုတဲ့မိန်းမပို့လိုက်တယ်နင်းစီဟဲ့မောင်မင်းနင်းစီနဲ့နဲ့အတူမင်းရဲ့ကိုကိုကြီးကိုရေးရေးစစ်စစ်တတ်သွားခဲ့တယ်ကဝေမကန္နာကြီးဆိုတာသူ့ဘက်ကတလောက်ရတဲ့မိမအခုလိုရက်ဆက်တဲ့နှလုံးသားမျိုးရှိတယ်အံ့ဩစရာပဲဟုတ်တယ်ဒီမိမကြောင့်မင်းရဲ့အချစ်ဆုံးကိုကိုကြီးသိသွားခဲ့ရတယ်မင်းရဲ့ကိုကြီးကိုလက်ထပ်ဖို့မမီကိုလည်းဒူးထောင်ပြီးတောင်းပန်ခဲ့ရတာဒါပဲသူကခခတီတီညင်းခဲ့တယ်မင်းအကိုကြီးရဲ့ဘဝကြရှုံးတော့ तू ကညင်ချင်တာတဲ့ဒါကြီးခမရမတော်စဘူးအရင်တည်းသားအရင်သမားဘဝနဲ့မမီတို့ခွဲသွားတာဟာသားရဲ့သူရဲ့ဆန္ဒတော့ပြေပါတယ်မမီကြည်နှိမ့်မအောင်ဘယ်တော့မှမကြည်ဘူးမင်းကိုမွေးရင်လက်ဆောင်ပေးရတာမဟုတ်ဘူးစိန်ခေါ်တဲ့နေနဲ့ပေးတာမင်းရမှော်ဝင်နင်းစီနဲ့ရှင်မင်းဆွဲရနာတော့ကိုကောင်းသိမှာပါမင်းထိုက်တန်တဲ့ရော်ကြီးပြန်ပေးဖို့အတွက်တင့်ပြင်ထားပါခင်ဗျာ
မင်္ဂလာပါဒီညကန္နာရဲ့မွေးနေ့ပွဲမှာပထမဆုံးမွေးနေ့လက်ဆောင်အဖြစ်ဒီနှင်းစီ6လေးကိုပေးသွားတဲ့သူကတော့ကန္နာရဲ့အချစ်ကိုအယူမူတောင်းခံနေရတူပါအခုတော့ဒီအပရိသတ်ကြီးရှေ့မှောက်မှာပဲသူရှုံးနေကြောင်းဝန်ခံသွားတာပါကန္နာရဲ့မွေးနေ့ပွဲကိုကြောက်ရောက်ချင်းချင်းကြတဲ့အပရိသတ်များစိတ်နှောက်ရှက်ဖြစ်သွားတယ်ဆိုရင်ကန္နာရဲ့အနုညွတ်တောင်းပါပါကောင်းဝေးမတော်မဆိုင်နဲ့မေးပါပဲကွာအဲ့ဒါဆိုလို့ရှိရင်ဒင်းရငေါ့လူပေါ်လဲမှာတိတ်ခါချလိုက်တာဟုတ်လားယာဟုတ်မင်းကားမောင်းပြီးထွက်သွားသွားချင်းမှာပဲပြောတာမင်းအစပြီးသူ့ကိုစိန်ခေါ်လိုက်တာကိုကွာဖေအောင်ခါသူ့ကိုရှောက်ကြပြီးမင်းနဲ့ချင်းသာစိန်ခေါ်ခဲ့တာကွာအေးမင်းပြောတာတော့မှန်ပါတယ်ဒါပေမဲ့တိုက်ပွဲမစခင်မှာပဲခန္ဓာကြီးကမင်းဟာကွက်ကိုအပိုင်နှင်းချိန်လိုက်တာကွာမင်းအတွက်တော့အဆမကောင်းဘူးဆိုရင်ဒီမိန်းမတော်ရှုပ်မာတဲ့မိန်းမပဲကွာဖေအားခါသူ့တော့မကျင်တတ်ဘူးမင်းကသူ့ဖုန်းနံပါတ်ရှိတာရှိတယ်မင်းဆက်လို့အေးအာတော့စကားပြောရရင်တော့မင်းကတခုတော့တတိပေးမယ်ဆိုကန္တာရင်နဲ့ရှင်မင်းရဲ့ခြေလမ်းတိုင်းမှာတတိရှိဖို့လိုလိမ့်မယ်ဟယ်လိုမင်းရှိပါရှင်ကန္တာရင်မင်းပတ်နေပါတော့မင်းပါစကားကြီးပြောခဲ့ရတယ်ဟမ်လူကြီးမင်းပါကိုပြောချင်တာလည်းမသိဘူး။ကျမကိုရှင်းရှင်းလင်းလင်းပြောပါလား။မင်းလူတယောက်ရဲ့ဂုံသိက္ခာကိုလူဝင်ထဲမှာချခဲ့ပြီးတော့ဘာလို့ခုမှမသိချင်အောင်စောင့်နေရလဲ။ရှင်းရတာကိုမကျေနပ်တာလား။ဟုတ်လားဆိုရင်တော့ကျော်။ဘယ်ကနေမသိနေလား။ပြောလေ။ကိုကိုကြီးနဲ့ပတ်သက်တဲ့အရာရဲ့အားလုံးမင်းကသိနေရတူဆိုတော့ငါနာမည်ကသိရမဆန်းပါဘူး။ကျမကဇွဲကေဟာတစ်ခုလုံးရ။ရာဇဝင်ကိုသိ။ဆားလိုက်ပါတော့။ခုလိုတော့ငါမေးရမယ်မင်းဖြစ်။ငါ့ရဲ့ဂုံသိက္ခာကိုဘာလို့လူပေါ်လဲမှာချရရအဲ့တော့ပြောကွာ။ကန္နာကြီးကစိန်ခေါ်တာကိုဘယ်တော့မှကောင်းကောင်းအရှုံးပေးယူထုံးစံမရှိဘူး။ကျမရဲ့မွေးနေ့ပွဲကိုမဖိတ်ပဲနဲ့ရောက်လာပြီးတော့ကျမကိုစိန်ခေါ်လာတာပြန်ပြီးစိန်ခေါ်လိုက်တာကြိုက်တယ်ကြိုက်တယ်အရဲကိုကြိုက်သွားပြီခန္ဓာကြီးအလှဲ့ကျလို့ရှိနေမနှွက်ကြီးပေါ့ကွာစိတ်ချပါဆိုရင်တော့ကျိုးရှင်သာပွားမခတ်နဲ့ဟယ်လိုဟယ်လိုကြာမိုင်းမတော့တွေ့ကြမင်္ဂလာပါခဏတွေ့ရင်ပြောပါလေရှင်ဒီကခဏိုက်ခံဟုတ်ပါတယ်အခဏိုက်တွေ့ရင်ပြောပါလားရှင်ဒီချင်းမဲ့နေကြတယ်ပြဿနာပြောဟာဒီကောင်မလေးကိုလာတာခဏိုင်းနဲ့တွေ့ဖို့လာတာဆိုတာလုပ်ပြဿနာမဟုတ်ဘူးသူကနှစ်ယောက်နဲ့ပြောတာချင်လို့လာဘယ်တော့ကပြဿနာဝင်လာတယ်ဆိုတော့ခွင့်ပြုချက်တောင်းအောင်မင်းစီမှာဖတ်တော့မှာလားရှင်းလို့ရကအရင်ကိုဆိုင်းဆိုင်းလုပ်နေတော့ကျမရုံခန်းထဲကိုပိုင်ဆိုးပိုင်နေဝင်လာရှင်းအရင်လုံနေပြီဟေးအဲ့ဒါဆိုလို့ရှိရင်စကားပြောနေတဲ့ဖုန်းပိတ်လိုက်တာရောအလူရင်ကြီးတွေအလုပ်ဟမ်ဘာလဲမင်းကလည်းရင်ဆိုင်ရမှာကြောက်နေရတယ်ရှင်းမပြောချင်တာလည်းဆိုရင်တော့ကျမမှအချိန်ကိုမရှိဘူးကောင်းပြီမင်းကူကူကြီးကိုဘာလို့ဒုက္ခပေးခဲ့လဲ။မင်းနဲ့ကူကူကြီးနဲ့ဘာတွေနဲ့ရန်ကြုံရှိခဲ့လဲ။ရှင်ဘာမှမသိပဲနဲ့ကျမကိုလာပြီးဆွဆွဲနေတာ။ဆွဆွဲနေရမဟုတ်ဘူး။မင်းကူကူကြီးကိုတဲ့သားရဲ့လို့ငါပြောနေတာ။ဆွဲတဲ့နာဆိုတာအငယ်နဲ့စားလို့မှမဟုတ်တာ။ယောက်ျားရင်းမှတစ်ယောက်ပဲလေ။
ေးပါပါမင်းအောင်ရှင်းနိုင်ပါဘူးခန္ဓာကြီးမင်းကတော်တော်ကြောက်စရာကောင်းတဲ့မိန်းမပဲကိုကိုကြီးကိုရက်ဆက်ခဲ့တဲ့အတွက်မင်းတို့ကတခုခုတုံ့ပြန်ဝင်ရတော့ငါကျေနပ်တယ်ကောင်းပြီစွဲနာကျိုးဆွဲရှင်ခန္ဓာကြီးရဲ့ပြိုင်မဲ့ဖြစ်အနေရှုံးစွာတနေ့ကျန်ရှိလာမှာဆုံးကြည့်ကြကျွန်မရှင်ဧကံမှုအချင်းရှိတာအားလည်းမင်းရဲ့ဧကံမှုဘယ်တော့မှလို့ရှိရှင်ဟာကျွန်မရဲ့မှုဝင်နှင်းစီတဲ့ဟာတားကောင်တကောင်မဟုတ်ဘူးဆိုရင်တော့ကျိုးတိုင်းမဲ့ရှင်ကိုယ်တိုင်ကစိန်ခေါ်လာတာဆိုတော့ကနာကြီးဆိုတာထိုက်တန်တဲ့ရောကြီးတစ်ခုတုံ့ပြန်ယူတတ်တဲ့မိန်းမတစ်ယောက်ဆိုတာရှင်သိလာမှာပါဒနာအကြောင်းငါသိသလောက်မျိုးပြပြမယ်ဒနာနဲ့ကန္နာကြီးနဲ့တွေ့ဆုံခဲ့ချိန်မှာကန်ကြမားကပဲဒနာအတွက်ကန်ဆိုးမှုတွေကိုယူဆောင်ပေးလာတာလားတော့မသိဘူးတိမ်တိမ်မွတ်မွတ်လေးနဲ့စမ်းကြည့်တယ်ဒနာနဲ့ကန္နာကြီးနဲ့စာပြီးတွေ့ဆုံခဲ့ချိန်မှာငါလည်းအနားမှာရှိရဲ့ဘာဖြစ်သွားဟမ်ဟာဖိုင်ရိုက်တာဘလို့လဲတနာမင်းအဲ့ဟောတော်ယူလားဟမ်မဟာဘိုးကောင်းကင်ကုမ္ပဏီပါရှင်ကန္နာကြီးဆိုတာဘလောက်ငယ်ရွယ်ပြီးချုံးမောလှပလိုက်လဲခွန်ထောက်ကွာပြောပါအောင်ဆွဲတနာရှေ့ရဖြက်စီးသွားတဲ့ကားအတွက်ကျွန်မဘလောက်ရွယ်ချင်ပေးရမလဲရှင်လိုချင်တဲ့ရွယ်ချင်တိုင်းအောင်းနာတော့တောင်းရတယ်နေပါဦးนี่คนน่ะเมียวตีนะฮะอ๋อเสียอ๋อเสียไม่หอบอ่ะซวยกะมีสร้าทินชาได้ซ้อมลุยกะมีตัวนี้ไอ้เราเนี่ยก็กูมั้นตีเนี่ยไม่ไข่ลงเมน่ะยูด้าได้เมงกะเลยส่วนเล่นเปล่าดําไม่หอบชินบ่าวเปล่าจริงนะเมกูก็ทำไมได้อ่ะล่ะဟုတ်တယ်ရှင်ကာမန်တီလို့ကျွန်မတမင်ဝင်တိုက်တာမင်းတမင်ဝင်တိုက်တာဆိုရင်တော့ထိုက်တန်နဲ့ရောကြီးရောပေးရလိမ့်မယ်ကောင်းပြီလေဘလောက်ကြာကြာကျွန်မရောပေးပါမယ်ကိုမင်းစီရလူချင်တာထောက်ပါခန္ဓာကြီးရှင်တောင်းဆိုတာအဲ့ဒါမဟုတ်ဘူးလားရှင်ယူသားဖွင့်လို့မဟုတ်ဘူးအဲ့ဒီမှာပြပါတယ်အဲ့ဒါဆိုကိုလိုချင်တာကိုကိုစရာခင်မာတဲ့အဆောက်အဦတူဆောင်မယ်ဆိုရင်ဘယ်နဲ့ဆောက်လို့မလဲဒီချိန်မှာရှင်နဲ့ကျမနဲ့မိတ်ဆွေတွေဖြစ်သွားပြီဆိုရှင်ချင်းနဲ့ပါတော့ကျန်နေကိုအဲ့လိုကြီးနှင်းနှင်းသေးပါလားကွာမင်းရယ်ကျန်နေရပါလုံးဝမကျန်နေကိုယုံမှာကွာကျန်နေပြည့်စေတဲ့နိုင်အားလုံးကိုအတက်နိုင်လို့တော့ပြေးမယ်ခါယူကိုတက်ပြပြရပြီနော်
ူဇွဲတနာအဆင့်မျိုးကျော်နေတယ်အကယ်ဆိုအထက်ဖို့ထံကန္နာကြီးစီအဖြစ်ကိုတင်ပြကိုဘကအစင်းနေကြော်ကြော်နေမယ်အဲ့ဒါလေကန္နာယူကိုဘဝတစ်ခုလုံးသာအတွက်ကိုရည်ရွယ်ပြီးတော့ချက်တာအဲ့ဒါကြောင့်မို့ထားလိုက်ပါဘူးဆိုတော့နာဒီဘဝလုံးစာတင်ရွှေထားတယ်ဆိုရင်အားလုံးပြင်ဆင်ထားပြီးဒီမှာကန္နာယူနှစ်ဦးဘဝတူဒီထိုင်စရာဆက်လို့ကန္နာပြောတာကိုသဘောပေါက်တယ်။ကန္နာကြီးကန္နာယူဘယ်လောက်ချက်လဲဆိုတော့ကိုအကောင်းဆုံးသတိပြ။ဟုတ်ပြီ Magic Rose, Mowin Nancy Po. A chisura, Mosanune, Mowin Nancy Sura, Mosane, Chichin, and Maple. The Gala, Gana, Kuanda, like Papa, the Nizin, and Lily, Kuatashin, and the Nathanun, and Tainamako.အမေကဘာလို့မသိရလဲ။အဲ့တော့တော့ဘုရားမှာပြောပြအောင်။အမေ။ဘာလို့ပြောချင်တာလဲ။ဟာ။အကကလည်းဒီကနေ့ရုံးမှာပေါ့။တို့သားရှိမှာလေ။ပြီးတော့သူ့နာမည်ကကန္နာကြီးရဲ့။ကန္နာကြီး။ဟုတ်။အကကဒီနေ့ပြတော့တော့လေးထားတာပဲ။ဟာ။ချိုးချိုးရတာ။ဟုတ်။ချိုးတာပေါ့မမကြီးရဲ့။ပြီးတော့သူ့တဲ့ပုံကိုမမကြီးကိုပြမယ်။ဒီဘက်ကိုလိုက်ခဲ့။ဟုတ်ပြီမ။တတော်ကနားလည်းမင်းကလေးပဲ။ဟမ်။ဟာဒါကြော်လိုက်တာ။ကဲ။ဒါကသဘောကျလို့ရွေးချယ်ထားတာဆိုတော့မမေနဲ့မငင်းပါဘူး။ကဲပြော။မမေဘာလုပ်ပြရလဲ။ဒီအန်ဂျီလူပြောမှာအဲ့မမေ။သူ့ကိုပထမဆုံးဒီအိမ်ကိုခေါ်လာပြီးတော့ပြရမယ်။ပြီးရင်သူ့လက်ထောက်ခွင့်တောင်းပြီးတော့မမေစီခေါ်လာတယ်။ကောင်းနေကောင်းနေ။မမီးလည်းအကဲခတ်တာပေါ့ကာလေး။သူ့ကိုမြင်မမီးပို့ပြီးတော့သဘောကျ။အော်ငါအဲ့ဒါကျတော့တက်တက်တက်တယ်ဟမ်။ကဲကဲ။ဟမ်။ကဲကဲလဲပါရဲ့။ဟမ်။ကဲရော။တောင်းချင်လိုက်ရပါဘူး။ဟမ်။ဘာလဲမထိုင်နိုင်တော့ဘူးကွာ။ဒီမိမကဘာမှမလုပ်နေရ။မင်းမရှာပါဘူးတားရဲ့သူပြတာလားမမရှာပေးမယ်မရဘူးညာလက်ကန်လာရုံချက်တာရာတခြားဘူးမချဘူးတားရဲ့ကန်လာရယ်မောင်ရဲ့အဲ့ဒါပဲဆိုရင်ကန်နာကြီးရဲ့မထင်မှတ်တဲ့ရုပ်တရက်ပြောင်းလဲမှုဟာဒဏ္ဍာရီအတွက်တော်တော်အထိနာစေခဲ့တယ်သူမတောက်စမှုအရက်တွေတောက်တယ်စီဝိုင်းလုပ်ငန်းအားလုံးဥပစ္စာပြုခဲ့တယ်။သူကန္နာကြီးကိုအပြစ်မတင်ဘူးမမုန်းဘူးတဲ့။ကန္နာကြီးနဲ့ပတ်သက်ပြီးတော့ तू အရန်ခံစားရဆိုတာ तू ပါဇက်ကတွတ်တွတ်ပြောတယ်။ဘာလဲနီးမျိုးစုံနဲ့ဖြောင်းပြပါသေးရဲ့ကွာ။ဘလို့မှမရဘူး။နောက်ဆုံး तू အရက်မူးပြီးတော့ကားအက်ဆီဒန့်ဖြစ်တယ်။ဒဏ္ဍာတေခဲ့ရတယ်ကွာ။ကိုကိုကြီးပေါ့အဲ့ကန္နာကြီးဆိုရင်မိန်းမဘာကြောင့်အဲ့လိုညှက်ဆက်ခဲ့ရလဲဟမ်အဲ့မိကောင်ကလည်းမပြည့်တတ်ဘူးငါအရာဟောတယ်ခံရလဲခက်တယ်ကွာမျိုးလေးချက်တွေပြီးပြီးတော့မှညှင်းပယ်ခံရတာ
တဏဘလောက်ခံစားရမလဲဒါတော့သူတမေလောက်တယ်လို့ငါထင်တယ်ကွာကိုကိုကြီးတို့လူမျိုးမှာတမေလောက်ချက်တယ်ဗျာခန္ဓာကြီးဆိုရင်မိမစသလောက်မာယာများပြီးတော်တော်ရက်ဆက်တဲ့မိမပဲဖဲကုံနီယိုတတာဝန်ယူပြီးဥဆောင်ခြင်းနေပါပြီ။တာဝန်ရှိရချက်တွေရှိတယ်။ကိုကိုကြီးရဲ့တာဝန်တွေကိုသာဆက်ပြီးယူခြင်းသားရယ်။ပြီးတော့ခန္ဓာကြီးဆိုတဲ့မိန်းမကိုတာအနိုင်ယူတိုက်ခိုက်ခြင်းသားရယ်။အဲ့ဒါကြီးကြောက်ပါ။မမေကိုကိုကြီးကိုသူဘာကြောင့်ရက်ဆက်ခဲ့ရလဲဆိုတော့ဒါကုချင်းနေမသိသေးဘူး။ဒါတော့ရှင်းနေတာပဲသားရဲ့ရည်ရွယ်ချက်ရှိရှိနဲ့တိုက်ခိုက်သွားတာပေါ့သင်မထစ်ဆိုတဲ့မမီးဘဝမှာဘသူ့ကိုမှတိတ်ခအကြမခံခဲ့ဘူးသားကြီးခံစားနေရလားမမီးမကြည့်ရလို့သူ့စီမှာသွားပြီးတောင်းနေခဲ့တယ်သူကခါခါသေးသေးကိုညင်းနေတယ်သူကသားကြီးကိုဘယ်တော့မှမချစ်ခဲ့ဘူးသူရဲ့စီးပွားပြိုင်ဖက်တယောက်ကြဆုံးသွားတာတမိမြင်ချင်တာလေမမီးကိုလည်းအိတ်ထဲကလင်ညိုးငေါငေါထိုးပြီးမောင်းထုတ်တာဟာသားရဲ့အိတ်ကန်နာကြီးဆိုတဲ့မိန်းမကိုသတ်လက်စာပြန်ချင်ပြမယ်တတိထထားတော့သားဒီကန်နာကြီးဆိုတဲ့မိန်းမတိတ်ကိုမာယာများတယ်သူရဲ့မာယာတွေရဲ့အောက်မှာမမီးရဲ့တာတရားထပ်ပြီးကြရှုံးတာခံနိုင်လားမမီးစိတ်ချပါအဲ့ဒီမိမရဲ့မာယာရဲ့အောက်မှာတကယ်တော့မကြရှုံးစေအောင်တာငယ်စေရောမမီးသိပါတယ်ဒါပေမဲ့မမီးစိုးရိမ်တာတော့အမှန်ပဲသားတာငယ်နဲ့သူနဲ့ထပ်ပြီးမပတ်သက်စေချင်ဘူး။ဒါနဲ့တုတ်ပြန်ရမှာကသူ့ရဲ့စီးပွားရေးကိုပါပါနဲ့နဲ့နဲ့တိုက်ခိုက်ဖို့ပဲ။ကောင်းပါပြီမမီ။မမီဆန္ဒအတိုင်းဖြစ်စီရမှာပဲ။ဟာ။ဘာဝယ်မဲ့ချက်ကိုမိုးပြီးဆောက်လေကုန်ပြီ။ဒါနဲ့ကိုဈေးဖို့ပြီးဝယ်သွားဟဲ့လား။ဟမ်ဟုတ်ကဲ့ဆရာကျွန်တော်ငွေချေဖို့ရောက်သွားတဲ့အချိန်မှာပိုင်ရှင်ကရောင်းပြီးသွားပြီဒီလိုတွေဘာလုပ်ရလဲကွာတော့ရောင်းမယ်လို့စကားအကုန်ပြောပြီးသွားတော့မှဂဏိဟိုက်ဘာလုပ်လဲအဲ့ဘာသဘောလဲကွာဟဲ့မင်းအဲ့လိုကြီးဖုံးဆက်တယ်အခုစစ်နေစက်ရဟုတ်ကဲ့ဆရာဟယ်လိုကိုထိနိုင်ပါလားခင်ဗျာအော်ခဏလေးကြံ့ကြပေးပါနော်ဆရာသုံးတယ်ဟဲ့ကဲ့ကဲ့ဘာလို့လာလဲဟမ်ကျုပ်နဲ့ဇေတကားပြောပြောကဲ့ဘာလို့တခြားလူရောင်းလာလဲအဲ့ဘာသဘောလဲကျုပ်သိချင်တယ်ဗျာစိတ်မကောင်းပါဘူးငါ့အညီပြန်သွားလေးမကြခင်ပါပဲဘုံကြီးဆောက်လို့ဒီပေါ်ငါ့အညီပြီးတဲ့စိတ်ကိုဒီပါဘာပဲပြောပါဗျာခင်ဗျားတို့ပေးတဲ့တတိတို့ခင်ဗျားတို့တီးရမောဗျာငါ့ကဘုံကြီးပြီးတဲ့စိတ်ကငါ့အညီပြီးတဲ့စိတ်နဲ့အဆက်မတန်ဘူးခါတယ်အခုလည်းအဆက်မပြေလို့ရောင်းကောင်းပြီကောင်းပြီတော်တော်ခဏမပြောနဲ့တော့အဲ့ဒီမုံမီဆောက်လို့ရေးလိမ့်ဆောင်ကျွန်တော်သိကျင်နေတာခင်ဗျာကျွန်တော်ပြောပြလို့ရပါလားရှင်ရောက်လာမယ်မန်တီလို့ကျမစောင့်နေရဆွေးနောက်ကြကဲလာရင်မင်းငါလုံးကဘာသဘောနဲ့ဝင်နောက်ချက်ရှင်တော်တော်ကြီးစရာကောင်းတဲ့လူပါဇွဲနောင်ကျော်ပြိုင်ပွဲတစ်ခုမှာအနိုင်အရှုံးစွာရှိစမြဲပဲလေစိန်ခေါ်ပြီးလို့ရှင်တော့အနိုင်အရှုံးကိုလက်ခံရရမှာပေါ့အရှုံးကိုလက်မခံရတာဘုံမခံရတာတတိမရှိရဲ့သွေးကြောင်နဲ့ရှင်တိထားဖို့ဟာစီးပွားရေးလောကမှာရင်သူစားစရာမယ်ရှင်အိုင်ရှင်ခံရမှာပေါ့
ှင့်ကိုကျမစေတနာရှာရှာပပလေးနဲ့အကြံပေးလိုက်ပါတော့တစ်ခါရှင်ခိုင်းရရင်ခုလိုမျိုးရှင်တိုးဖို့ကြိုးစားနေမယ်စားဘလို့အနိုင်ယူရမလဲဆိုတော့ခေါင်းအေးအေးနဲ့စဉ်းစားပါဒီလိုမျိုးသွေးရသွေးတမ်းဖြစ်နေရဲဆိုရင်တော့ရှင်းတည်ရင်းရှင်တူးတယ်လို့ဖြစ်နေမှာပေါ့ခဏမင်းဘာမှပိုရလျှောက်ပြောဒီကိစ္စမင်းငါလုံငါဝင်နှောက်ရှက်တယ်ဒါအဲ့ဒါချလိုက်ပါမောင်မင်းကိုပြန်အနိုင်ယူပြကျိုးစားပါဇွဲနောင်ကျိုးခန္ဓာယူရဲရဲဝုန်းဝုန်းစိန်ခေါ်ပြီးမှဒီလောက်လေရှုံနေသွားတာသွေးရွသွေးတမ်းဖြစ်နေရတိတ်ကိုကြီးစရာကောင်းလို့မှာအရင်လည်းတနာပါမင်းကြီးမျှတဲ့ပြိုင်ဘက်အတွက်ကန္နာရေးဆိုတဲ့မိန်းမညဉ့်ညာနေမှာမဟုတ်ဆိုရင်တော့ကျူဟယ်လိုအစိုးရပြောအေးအောင်ဆိုရယ်သူ့အနာမြေကွက်ကိုမင်းမဝယ်ဘဲနဲ့လက်ဆောင်လိုက်တော့ဆိုရယ်ဘာဖြစ်လို့လဲကွာမင်းရယ်အဲ့မြေကွက်ကကွာမင်းနေရာကွက်ကလည်းကြားတယ်ပြော်ဈေးလည်းတန်တယ်ဘာဖြစ်လို့လဲအေးအဲ့ဒါအကြောင်းရှိလို့ပေါ့ကွာဘာအကြောင်းရှိလို့လဲတကယ်ချင်းဟာအဲ့ဒီမြေကွက်ကအမွေဆိုင်ဖြစ်နေတာမြေကွက်အကြောင်းကိုတိတိကျကျသိတဲ့လူတယောက်စီကငါသိခဲ့ရပြီးတော့မြေကွက်ကိုရောင်းတဲ့ဒုံမီမျိုးအောင်ဆိုတာလေမြေပိုင်ရှင်အစ်စ်မဟုတ်ဘူးတစ်စင်ကပွဲစားမင်းသိအောင်ငါပြောရရင်ကန္တာကြီးရဲ့အရှင်နီးဆုံးပါတနာတယောက်ပေါ့ငါသဘောပေါက်ပြီအဲ့ဟိုမင်းကလက်ချက်ပဲဖြစ်ရမယ်တိတ်တေးကြတာပေါ့ဒါပဲတော့ဟဲ့တော်တော်ကြကြောရစီရသူ့နာမည်ဘက်ကိုမဝယ်ပြတော့လို့ចောင်းပြန်လာဟာဟုတ်မနေ့ကလည်းဆရာပြောလို့ကျွန်တော်ဆရာတွားချပြီဘေးဆရာချပြီလေအေးဆရာအရှုံးခံလိုက်ကွာနော်လုံးဝမဝယ်လို့ပြောလိုက်ဟုတ်ကဲ့ဆရာဒီမိန်းမတော့ပါကျွန်တော်ဝယ်မဲ့ခြံကိုဈေးပဲစနစ်နဲ့ဝယ်ခြင်းလဲဆိုတူတာဟုတ်တယ်ဒီတော့ဆိုးရမေးမှာဟမ်အဲ့စကားအတွက်ကျမမဖြေရှင်းတော့ဒီကအန်ကယ်ဆိတ်ရှုပ်သွားမှာစကျမကဈေးစကားပဲပြောအောင်ဒီခြံရှင်ဘလောက်ပြီးမှာလဲဟာဈေးပေးပြီးသွားရင်နေစမ်းပါမင်းကငါနဲ့ဘလောက်များပူပြီးပေးနိုင်လဲကျမကရှင်ပေးထားတဲ့ဈေးထက်ဆေးရခိုင်နှုန်းပိုပေးမယ်။ဒီချောင်ကျမလိုချင်ကျွန်တော်ကသူပေးတဲ့ဈေးထက်ကိုဆေးရခိုင်နှုန်းပိုပေးမယ်။အဲ့ဒါဆိုရင်တော့ကျမ20 20ရာခိုင်နှုန်းပိုပေးမယ်။50ရာဆွေးနောင်ကျိုရှင်တကယ်ပြောရလားဟာစကားတစ်ခုမပြောတာကောင်းပြီလေဈေးအဆမတန်ဖြစ်သွားတဲ့ချမ်းကိုကျွန်မမလို့ရှင်တော့တိတ်လို့ရှင်တဲ့သူပဲအန်ကယ်လို့ရောင်းလိုက်ပါကျွန်မခွင့်ပြုပါအန်ကယ်လို့မောင်ရင်ကိုရောင်းဘူးဘောတူလိုက်ပြီခွာမင်းခံနိုင်ရမယ်ဆိုဒီကိစ္စလုံးဝမယူတာဘူးငါထင်တာကတော့အင်ရှင်နဲ့ခန္ဓာကြီးပေါင်းပြီးတော့မင်းကိုလုတ်ကြံတာကွာမင်းကမဥမလဲတဲ့ဆိုတော့သူ့လက်ကွက်ထဲဝင်သွားတာအခုတော့မင်းနစ်နာတဲ့ငွေကနေတာမဟုတ်ဘူးတော်ချိုးလဆုံးပြီလေလူသိမစီရလူတွေကွာဒီလူကလူချင်းချင်းမတရားခုံသွင်းစောင့်နေတဲ့လူကြီးအဲ့လိုလူမျိုးအေးအေးပဲပါအ
အဲ့ဒီဝိဓမလောဘသားတွေကိုကြည်ကြည်ရောက်ရောက်အေးအေးယူပေးနိုင်မှာစိတ်အေးလက်အေးနဲ့နေနိုင်မှာပါဆရာ။ဘာအပြစ်မှမရှိတဲ့ကလေးတွေသေဆုံးအောင်ကျမ်းမာရေးထိခိုက်အောင်စီးပွားရှာတဲ့အတွက်ခမည်းတော်တရားစွဲမိ။ငါနေရောက်ကြတော့နေကောင်နေလေတော့ခူးဆိုင်တင်နေ။ရှင်းအောင်ရေရောက်ကိုခူးဆိုင်နေတာ။လူတွေဟာဘာလို့သစ္စာမရှိကြ?ကျုပ်ကတော့အဲ့မကောင်းတာလုပ်တဲ့လူတွေကိုအကုန်လုံးရှင်းပြမယ်။ဒါမညံ့ပါဘူး။ခန္ဓာကြီးကမာယာများတာပါ။ဒါသူ့ရှင်းပြမယ်ဆိုရင်မြင်တဲ့အလေးထားရမယ်၊သတိထားရမယ်။သူကကြာကိုကသားသမီးဖြစ်စေ။ဟုတ်ကဲ့ပါ။သားသတိထားပါမယ်။သားသူ့ကိုပြန်ပြီးအနားယူတော့လေ။မမီးမကြခင်တွေ့ရမှာပါ။မမီးစောင့်ကြည့်နေမယ်။ဆရာခိုင်းတဲ့အချိန်အားလုံးအဆင်ပြေပါလား။ကျွန်တော်တို့ Star Plaza အဖွဲ့ကိုမဟာမိုးကောင်းငင်ကကုန်းထိုးအင်ရဆောက်လို့အတွက်အပ်တယ်ဆရာဟုတ်ပြီအားခိုင်းတဲ့အချိန်ကိုပြင်ပြပြကြုံနည်းနည်းလေးတော့မတွဲချော်စီပြတရုပ်ကတောင်းကံပုတ်ခုနေတရားစီအောင်တားရတာစိတ်ချပါဆရာသူ့မမောလောက်တဲ့ငွေကြေးပြင်အခုလုပ်ငန်းအောင်မြင်တာနဲ့လက်ရှိယာလူတဲ့ကြီးရဲ့ယာလူကျွန်တော်တို့ကုန်ပြီမှာခံဖို့အသေးချာစီရင်ထားပါစေ။ဟုတ်ပြီဟုတ်ပြီဟုတ်ပြီ။နောက်ဘက်ကအားလုံးတိုင်းလို့ပြီးနေတယ်။မီလိုရရှိကောင်။ဟုတ်ကဲ့ပါဆရာ။အခုချိန်လည်းဘလို့ရှိလဲကြောကြော။မလာတော့ကြာပြီ။စောင်းမပြီးသေးတော့ရင်းပြီလို့လား။ဒေါကနာကြီးကိုယ်တိုင်လာကြည့်ရဆရာ။အဲ့တော့ဘာမှမပြီးသေးတဲ့အဆောက်အဦကိုကြည့်ပြီးတော့လေဒေါကနာကြီးဒေါသထွက်နေတာအဆောက်အဦမြင်စေချင်တယ်ဆရာလေလူသမားတွေကိုလည်းစူပူချိန်မောင်းပြီးအလုပ်ကထုတ်ပြစ်တယ်သူ့ဘက်ကတောင်းငန်ကိုလားကိုလည်းအလုပ်ကထုတ်ပြစ်လိုက်ပြီဆရာပြဿနာမရှိဘူးကိုလားဘူးငါတို့ပြောထားတဲ့အတိုင်းပဲငါတို့ရဲ့ကုမ္ပဏီသူ့ထက်တဲ့တိုင်ရလို့ပြေးလိုက်အဓိကငါတို့ကုမ္ပဏီမှာသူတည်ဆာရှိဖို့ပဲရည်ကြီးတယ်ကျွန်တော်ကြည့်ရှင်မယ်ဆရာပြားဆရာကနာယူငါပေးခိုင်းတဲ့ဖုန်းနံပါတ်နဲ့တရားပေးခဲ့တာပေးပြီးပါဆရာဆက်ပြီးလုပ်ပေးရမလားဆက်ပြီးလုပ်ခွင့်မရှိတော့ဘူးဆိုလို့ရှင်မင်းရှင်းတာရဲ့တော့ပါခါရဲ့စုံးပါလားရှင်းပါလေယောက်ျားတယောက်ဖြစ်ပြီးအရင်ကအောက်တန်းကျတယ်ကန္နာကြီးမင်းတို့မိမမျိုးရောယောက်ျားတယောက်ရဲ့တိတ်ခါရှိပြီမို့လားထိုက်တန်တော့ဟမ်
ရှင်တက်တော်မိုက်ကြိုင်းမှာလာဆွဲဆောင်တို့ရှင်စောင့်ကြည့်လိုက်ကန္နာကြီးဆိုရင်မိမဘာကိုမှအလွယ်တကောရှုံးမပေးဘူးโอเคครับโอเคนะครับครับถ้าโดก็ไม่โอเคครับだใบแม้ยินดีไม่ก้องในเฉยนี้ทุกข์มาแล้วตีขันอยู่ทายทายไปอ่ะနေပါစေ။ဟာမင်းလိုမားရီတုံးပြီးတော့ဒီလိုဒုက္ခရောက်နေတယ်။ရှင်စော်ကားလိုက်။အမှန်လေးကိုပြောရတယ်။လူတွေအမှန်တရားကိုပြောလို့ရှိရင်စော်ကားရဲ့ချင်းပြီးတော့ကန်လို့တက်ကြတယ်။မားရီတုံးပြီးတော့ဟန်ဆောင်ပြုံးတတ်မှာဒီလောကထဲမှာရှက်တည်လို့ရတယ်။မာဒီစည်းဝါးနဲ့ထွက်သွား။စင်းစားပြီးစိတ်မကောင်းကြီးစွာနဲ့တင်းငြိမ်ခံစားနေရတော့
ုံးတရားနဲ့ပားရိုက်ခဲ့တဲ့လူတယောက်ကသူရိုက်ခဲ့တဲ့လူတယောက်တွေစိတ်မကောင်းဖြစ်နေမယ်ဆိုတာသိကြလို့လားသိချာတာမဟုတ်သိကိုသိရခုလောက်ဆိုတော်တော်ကြီးခံစားနေရတော့ဒီလေဖြစ်တဲ့ပြဿနာကငါတကယ်စိတ်မောဘေဘာနားစစ်ကြည့်ထိမအောင်တွတ်ထွက်တော့တွတ်တော့ဒီကိစ္စလည်းမပြေဘဲနဲ့အဲ့ဒီကိစ္စကဒီကအရင်စိတ်မောမင်းတို့ဖြစ်တဲ့ပြဿနာကတို့ကတိတိကျကျမသိဘူးခဏယူခဏပြီးတော့ဒီဘုန်းကြီးအခုဖြစ်တဲ့ပြဿနာမင်းတို့ကဘယ်ပြင်းရှင်းနေလဲ။ထားလိုက်ပါပါခါဒီကိစ္စမှာငါသူချင်းပြောတာ။ဒီကနေ့ခုကိစ္စမှာငါဘက်ကပါသွားတာ။ကိုကိုကြီးအကြောင်းနေငါတိတာ။ငါမင်းကိုနားလည်ပြီးကြာ။တန်းရက်ကတော့ငါတို့ကခုလိုပြောချင်တာ။ကိုကြီးတကယ်မချစ်ဘူး။ဒါနာရဲ့ချင့်ဆောင်ပြီးခဲ့စားတယ်။သူ့မှာအကြောင်းတစ်ခုတော့ရှိရမယ်။ဘာကြောင့်စဉ်းစားကြလဲ။ငါသိရသလောက်တော့ခန္ဓာကြီးဟာသူ့ဘဝမှာကြီးမားတဲ့나ကြီးချက်တစ်ခုရှိခဲ့တယ်။အဲ့ဒီလို나ကြီးချက်ရှိတဲ့သူရဲ့တုံ့ပြန်မှုပါလေ။အယံကိုပြင်းထန်ပြီးကြောက်စရာကောင်းတယ်။အဲ့ဒီအကြောင်းလေးကိုမင်းသိအောင်အရင်စ조사တဲ့ဒီကားတော့ပြောလို့စဉ်းရင်မင်းရဲ့ကားတော့ဟာကိုယ်ဒီရောက်နေတယ်ဆွမ်းနောက်တော့ကျမတို့လာနောက်နေတယ်နော်စိတ်တူကိုမျိုးနောက်နေရပါဒီကားတော့စံတယ်ရပါခွာဒီပေါ်ဒီလောကတည်တဲ့ပုံကသူပဲရရခဏလိုက်
င်မေးတော့ဖြေခဲ့ဘူအရင်တုံလှုပ်သွားပြီလားဆိုရယ်ဆွေးပုံပါတဲ့တော်ချိတ်ကိုတမင်ဖြစ်ချထားခဲ့တာကန္နာကြီးဟာဖွေးမှန်းသိပြီဆိုရင်ဆွေးရဲ့ရှင်လူမှုတွေရှက်တန့်လိုက်ပါတော့ဆွေးကိုကျွန်မမမုန်းချင်ဘူးဖွေးဖွေးကိုမယုံနိုင်တော့အရန်အံ့ဩနေတယ်ဖွေဖွေနဲ့ကိုနဲ့ဘယ်တော့မှပြန်မဆုံနိုင်တော့လို့ကိုကထင်နေတာကိုတကယ်ပြောတာဖွေကိုအရန်အံ့ဩတယ်ကွာရှင်ပါပြောချင်လို့လဲဆိုရင်တော့ကျော်ဖွေဖွေကိုကိုအခုမှဖွေမှသိရတာပါကွာထင်ပါတယ်ရှင်မမီးကရှင်မပြောဘူးဆိုတာဟုတ်တယ်ဖွေအမေကိုဖွင့်မပြောခဲ့ဘူးဖွေရခန္ဓာကြီးဆိုတာဖွေမှတိခဲ့လို့ရှင်ဖွေရအတာနာကျင်အောင်ကိုဘယ်တော့မှလုပ်ရမှာမဟုတ်ပါဘူးကွာအတိတ်ကိုအတိတ်မှာပဲထားခဲ့ပါဆိုရင်တော့ကျော်ရှင်အမေနဲ့ကိုကိုကြီးရောကျမနဲ့ကျမအဖေပေါ်မှာဘယ်လောက်ထိရက်ဆက်ခဲ့လဲဆိုတာရှင်အားလုံးမသိနိုင်ပါဘူးအဲ့ဒီတော့ရှင်ကျမကိုပြန်ပြီးတုံ့ပြန်မယ်ဆိုရင်လေကျမရှင်ဆိုင်ဖို့အသင့်ပဲမဟုတ်သေးပါဘူးဖွေကိုတကယ်ပြောတာပါကွာဖွေကိုဖွေမှအခုမှသိလိုက်ရတာပါကိုကိုကြီးအတွက်ကိုအရန်နာကျင်ခံစားခဲ့ရတယ်ဆိုတော့မှန်ပေမဲ့ဖွေပေါ်မှာလည်းဖွေရဲ့ခံစားချက်တွေကိုနားလဲပါတော်ပါတော့ဆိုရင်တော့ကျော်ကျမအဲ့ဒီအကြောင်းကိုပြန်ပြီးမတွေးချင်တော့ထပ်လည်းမကြားပြစေနော်တကယ်တော့ကန္နာကြီးဆိုတာဖွေရပုံဟောက်တည်ဆုံးစေပြီးမှပြန်ပြီးရှင်သန်နိုင်ရတဲ့မိမတယောက်ပါမဟုတ်သေးပါဘူးဖွေရဖွေဖွေရလေကို့အတွက်တော့အမြဲတမ်းရှင်သန်နေမဲ့သူတယောက်တည်သေးဘူးဆိုရင်ကဖွေးဆိုတာတိတ်ပါပဲခြံခဲ့ပြီဆိုရင်တော့ကျော်ဟယ်လိုဖွေးဖွေးဒီနေ့ကဒါတမင်းနေနေပဲနော်နည်းနည်းလို့ပေါ့ဟုတ်လားဟုတ်ကဲ့ပါမေဒါကိုကိုကြီးဆွဲတနာဟိုဘက်ကဆွဲနှောင်ကြည့်ရတမင်းရဲ့အတန်းလေးတူတူပဲဟိုအတန်းလေးတူတူလောက်ပဲရှိနေသမီးလည်းကြည့်လို့ရှင်3လလောက်ပဲကြည့်မှာအဲ့တော့သမီးကကိုကိုလေးလို့ခေါ်နော်ခေါ်ကြမှာသမီးလည်းအတားလည်းတူတူအတားလည်းတူတူပဲဟာဆွဲလို့ပဲခေါ်မယ်ခေါ်လို့ရရပါတယ်နေခေါ်ချင်းသူလို့ခေါ်ပေါ့သမီးလေးကတဲလိမ့်မှာပဲဒီချိန်ကစပြီးတော့မိမိထက်ကသမီးရဲ့မိမိဖြစ်သွားပြီနော်ဟုတ်ကဲ့မမေကိုတင်အောင်ရှင်ဒီပုံစံတိုင်းတာဆိုရင်တော့ကျွန်တော်တို့ဒုက္ခရောက်တော့မယ်အလုပ်ထက်လည်းပြင်ပြီးစိတ်ကြံစမ်းပါဦးရှင်အက
ိုးရမ်းစိတ်ညစ်နေလို့လုပ်မှာဖြစ်ဟာကိုမင်းဆိုရဲ့ကိုုံနဲ့ဒီကုမ္ပဏီကိုနှစ်ယောက်ပူးပေါင်းပြီးတော့ထူထောင်ခဲ့တယ်ဆိုကိုကငွေအားပဲတက်နိုင်တယ်တကယ်လားလုပ်ငန်းကျွမ်းကျင်တာတကယ်လားကုမ္ပဏီကိုဥပဆောင်ရတာကိုမင်းဆိုကကိုမင်းလည်းဆုံးသွားပြီသူဆုံးသွားပြီတဲ့နောက်ပိုင်းမှာအတက်ကတည်းကအရန်ကိုများလာဆုံးဆုံးမှုတွေကလည်းအရန်ကိုများဟာဘာလဲဘာဆက်လို့မှန်းမသိတော့ဘာဆက်လို့မှန်းမသိဆိုရင်အရေးကြီးပဲထဲတော့နေလို့ဖြစ်မလားဒီမှာကိုတည်းကကျမယောက်ျားဆုံးသွားပြီတဲ့ရှေ့ရုပ်ကြီးအကူပြီးယူခဲ့တာနော်ဒီပုံစံအတိုင်းသာဆိုရင်တော့ကျမလိုမိသားဆိုရေလေးစရာပဲနေပါဦးမင်းမရေကိုလည်းဘယ်ဟဆိုင်ပြန်လို့ရမလဲဆိုတော့စဉ်းစားပါမကွာစဉ်းစားပါမယ်ကိုမင်းဆဲစူးစားပန်းစားစီဆောင်ထားတဲ့ဒီကုမ္ပဏီကျမသူများလက်ထက်အရမခံနိုင်ဆောင်းထဲမှာပဲရဒီကုမ္ပဏီကျမရအောင်ပြန်ဆက်ရော့ကျင်းနေပါဝလွယ်ပေမလာနဲ့မသူဘူးမလာနဲ့ဟဲ့သမီးပါမသိဘူးမလာတော့ပေါ်တော့ဟာသမီးသားတို့သမီးသမီးလာလေသေးဘာသမီးလေမလာတော့ဘာသွားတော့သမီးသွားတော့ရေမဖြစ်ဘူးမဖြစ်ဘူးတလောက်တောက်ဆိုးဝိုင်းနေစိတ်ရောမဘူးစိတ်ရောပုံမှန်ကိုဖြစ်တော့မယ်ဟိုးလိုက်ပါမောဒီတော့ဘုခပြီးတယ်မူရရေကိုရရက်ဖွေဒါငါရှင်းနေပြီမွေးနေအတွက်တငယ်ချင်းတို့လက်ဆောင်ပေးဖို့မမကြီးလုပ်ပေးတာ။ရော့နင်းတို့လက်ဆောင်။ခွင့်ကြီးလောင်လေ။ဟာနင်းတို့ပုံရပါလား။အေးဟုတ်တယ်။နင်းသေးချာသိလာရမယ်နော်။အေးဟဲ့ဖိုးမတငယ်ချင်းရှိရလေနင်းလိုက်ရခဲ့။နင်းနီးမင်းဒီပါပါလို့။အော်တငယ်ချင်းလည်းလွယ်ဖို့ဖိုးကိုခေါ်နေရပါ။ဖိုးထားရဲ့။အမောင်မမီခေါ်နေတယ်။နင်းသွားတော့။ဖိုးကလည်းခေါ်ရခေါ်ရလိုက်တယ်။ဖွေးကဘာမှမပြင်ဆင်ရသေးတာမင်းသွားတော့ဘာဖွေးခေါ်ရမလဲဟေးနေတခါလေးလိုက်ရဲ့နော်အေးဟဲ့ဖွေးနေစုံမလို့တော့သွားကြည့်ကဲအိမ်မှာခလာစောအော်ဖွေးဘာလုပ်ရလဲအော်ဖွေးလက်ကအော်ဖွေးဘာလုပ်ရလဲဘုံဝိုင်းဘာမှမလုပ်တော့တော့မိတ်ကပြင်းနေတယ်ဘာလုပ်ရလဲဖွေးဘာလုပ်ရလဲ
ဆွေနောင်ကျွေးရဲ့မွေးထဲမှာနှင်းမွေးမျိုးကအားလုံးတက်တော့ဝင်ဒီဒီမဲ့လိုက်လေဒီမှာမင်းတို့ရဲ့ခြေကိုအပ်ထားမှာမဟုတ်ဘူးတို့ထားလာဖြူဖွေးတဖြစ်လဲခန္ဓာကြီးဖြစ်သွားပါဘာမှနေလေခန္ဓာကြီးကိုအကျွမ်းမဲ့ယုံကြည်ပါတယ်မဟာမိုးကောင်းကင်ကမ္ပဏီကြီးကိုခန္ဓာကြီးအုပ်ချုပ်တဲ့တရားစာဒီထက်ပို့ပြီးတော့ထုတ်တယ်အောင်ကျေးဇူးတင်ပါတယ်ဘာမှနေဖွင့်ဖြူဖွေးဆိုရယ်ငြိမ်းအားရင်နေတတ်တဲ့မိန်းကလေးတယောက်ရဲ့စိတ်ကောရှင်ကြီးမှုတွေအပြည့်ဝရှိလာအောင်ပြင်ပြင်ပြောင်းလေးပြည့်ရတော့ဘူးဖွေးဆိုတဲ့ဘဝကိုပြေဖုံးကားချပြီးတော့ကန္နာကြီးဆိုတဲ့ဘဝကိုစတင်ရှင်သန်စေတဲ့အတွက်အားလုံးတို့မနက်ကျေးဇူးတင်ပါတယ်အမလေးကန္နာကြီးကိုမနက်တတိတစ်ခုပေးချင်တယ်ကွယ်လက်ရှိကန္နာကြီးဆိုတဲ့ဘဝကိုဆက်လက်ပြီးတော့ရှောက်လာဒါပေမဲ့နောက်ပေအပြီးဘုံကားချတာဖေးရဲ့ဘုံကဖေးရဲ့အတိတ်ကိုမင်းဖြစ်စေချင်တယ်ဘု
ူလျှောက်လာခဲ့တဲ့ခင်ကြီးကိုပြန်ကြည့်ပြီးဆက်လျှောက်လာတဲ့ခင်ကြီးတွေမှန်ကန်ဆုံးရေးချင်တယ်နေလေလေမိဘတွေရှိတဲ့အမေရိကကိုပြီးသွားရတယ်ဆိုရင်လည်းညီမလေးခန္ဓာကြီးရထုတ်တဲ့အောင်မြင်မှုလေးခုံချို့ကိုဥမလေးတစ်နှစ်တခါညီမပြေကိုပြန်လာပါအထူးသဖြင့်ဥမညီမလေးခန္ဓာကြီးရဲ့မွေးနေ့ရောက်တိုင်းဥမပြန်လာတယ်ရောက်ကြစားပါကံကောင်းပါစေခန္ဓာကြီး Good luck Thank you Mom.အိကအကျွေးတွေအတွက်ဝေတုံပြန်ခဲ့မိတယ်။ဒါတရားတဲ့တုံပြန်မှုပါ။ခွေအလှေတော့သူတို့ရက်ဆက်အနိုင်ကျင့်သမျှခွေအကြိတ်ခံယူခဲ့တယ်။အတုံလေးတစ်ခုမှသူတို့ခံနိုင်ကဲမဲ့ခဲ့တာတော့ခွေအပြစ်မဟုတ်ဘူး။ဒါတော့မှဇွဲရကြည့်တခုလို့ယူစားခဲ့ဖွေးရင်ဆိုင်ပါမယ်အတိတ်ဆိုတာပြီးဆုံးခဲ့တာမှန်ပဲမိဖြောက်စရာကိစ္စမှမဟုတ်တာဆွဲတော်ချိုးလဆုံးပြီလေလူသိမစီရလူတွေကွာဒီလူကလူချင်းချင်းမတရားခုံသွင်းစောင့်နေတဲ့လူကြီးအဲ့လိုလူမျိုးအေးယူပေးပါအဲ့ဒီဝိသမလောဘသားတွေကိုထီထီရောက်ရောက်အေးယူပေးနိုင်မှာစိတ်အေးလက်အေးနဲ့နေနိုင်ပါဆရာဘာအပြစ်မှမရှိတဲ့ကလေးတွေသေဆုံးအောင်ကျမ်းမာရေးထိခိုက်အောင်စီးပွားရှာတဲ့အတွက်ခမည်းတော်တရားဆွဲမိငါနေရောက်ကြတော့နေငါ့ကိုနေနေတော့ခူးဆိုင်တင်နေရှင်းရောရွှေရုပ်ကိုခူးဆိုင်နေတာလူတွေอ่ะဘာလို့သစ္စာမရှိကြ?ကျုပ်ကတော့အဲ့မကောင်းတာလုပ်တဲ့လူတွေကိုအကုန်လုံးရှင်းပြ။အဲ့ရဖွေးဆိုတော့တော့ဘာလို့စောရဲမပြောရလဲအတိမပေးသေးလို့မပေးတာမသားရဲ့ဒီစမ်းမောဒီကိစ္စကဘယ်လိုဖြစ်လာလဲခန္ဓာကြီးကိုယ်လည်းပြောလိုက်တာဆိုရင်တော့ဒါခန္ဓာကြီးရဲ့ပြည့်ရဲ့စင်ခွေတစ်ခုပဲအမေဖွေးရဲ့ဘဝလေတနာဖို့ကောင်းပါတယ်တကယ်ဆိုလို့ရှိရင်သူ့ရဲ့ဘဝလေကိုမမေဥပေက္ခပြုခဲ့ကြရတယ်ဒီကိုကိုကြီးကလည်းသူ့ဘဝမှာအရန်နှိမ့်ဆက်ခဲ့ရတယ်သွားပြီမမေမင်းကိုယုံခဲ့မိတဲ့များမှားသွားပြီမင်းကဟိုးအရင်ကတည်းကမိဖွေးပြက်ကကွယ်ပေးချင်နေတာအခုလေခန္ဓာကြီးဆိုရယ်မိဘကိုကကွယ်ချင်နေတာလားကိုကိုအရင်ခောက်ခောက်တယောက်လုံးအသက်ဆုံးရှုံးသွားရလားအောင်ကြစ်စက်ခဲ့တဲ့မိမကိုမင်းကထောက်ခံနေတာလားမဟုတ်ပါဘူးမမေတာပြောချင်တဲ့တဘောအဲ့လိုမဟုတ်ပါဘူးမမေတာကဆွဲနောက်ကျိုးမင်းစိတ်ကိုမမေပြင်းနေတယ်နော်မင်းကမမေရဲ့ရန်သူကကွယ်နေတာလေဒီမှာမင်းခန္ဓာယူအနေမယူရဲ့မင်းနောက်ဆုတ်လိုက်တော့မမေအိမ်ဘောဆိုလို့ကျန်တာပဲမိခန္ဓာကြီးဆိုတဲ့မင်းမကိုထပ်ပြီးအရှုံးပေးအောင်မယ်ဆိုရင်ဇွဲကေဟာရဲ့မျိုးစစ်အားလုံးဟာခန္ဓာကြီးဆိုတဲ့မင်းမရှိမှကြောက်ဆုံးသွားတာ ਨੇ အတူတူပဲအေးအဲ့တလို့သာဖြစ်မယ်ဆိုရင်ငါဒီလောကကြီးထဲမှာတင့်ရှင်ကြီးတော့ဒါမှမင်းရဲ့သက်စာပဲThank you.
တရိယာမောင်ရင်ကန်ကောင်းနေဆေးရုံကိုအချိန်မီရောက်လာလို့သူ့မို့ချင်းအသက်ရှင်မှုပြီးရဲ့ကျွန်တော်ဆေးရုံကိုအချိန်မီရောက်ဖို့ပြရသူပါလေရမောင်ရင်ဆေးရုံရောက်ပို့ပေးခဲ့တာတော့သူရဲ့တတသွားရလားဆွေးနာကြခုခဲ့ရဖွေးလာကျွန်မကနေလို့ပဲခေါ်ပါဖွေးရဖို့ဝါပြီးဆောင်တော့ပါဘယ်ခေါ်မရကနေကျွန်မလန်တာရဘက်ကပြန်လာတော့ဆွေးနာကြိုးကောက်တွေ့လိုက်တာအဲ့ဒါဆိုကူကမရှောက်ပို့ပြီးပါပြီ။ကတော့စိတ်မကူပါနဲ့။ကျေးဇူးတင်ပါတယ်။ခုခုကအက်ဆီဒန့်ဖြစ်တာကိုခုမေကိုအကြောင်းကြားထားသေးလား။အဲ့ဆိုခန္ဓာရခုနမှတစ်ချိန်လုံးရှိနေခဲ့တာနင်းနဲ့နေပြီဆိုတော့ရှင်မမီစိတ်ပူပြီးဒုက္ခများမှာဆိုတော့အတိမပေးခဲ့လားကျွန်မပဲလုံလောက်ဆောင်လုပ်ပေးတာပါအရင်ဟိုကျေးဇူးတင်ပါတယ်ခန္ဓာကြီးရဲ့ကျခင်ရှိမိသားစုတွေရောက်လာတော့မှာ။ဒါ။အဲ့ဆိုကျွန်တော်ကအဆီတန်းဖြစ်တာကိုကျွန်တော်ညာသိပါရဲ့။ဟုတ်ကဲ့ရှင်။ဒေါက်တာရရှေ့ရဖုန်းနံပါတ်ကိုပေးလို့ကျွန်မဆက်သွယ်ပြီးစမ်းကြလိုက်တာပါ။သူပြေးချင်ပြန်သွားတာလေဗျာ။ပြီးတော့ဘာလို့မှမောင်းပါလဲ။ဘူးလေးလေးညမတင်သွားတာပဲ။ဘာမှထွေထွေထူးထူးမှမသွားပါဘူး။ตาลีญาตะเนาะไอ้แกมล่ะหลอมามีใส่ปูไปไล่ชาနေน่ะตาตังเงินเยอะไอ้อะหลอกုံยออะคู่มาซื้อยอโฟสเซมามีอเมียซุปี้ล่ะล่ะทุกข์บ่แม่มาผิดตาแหละอ่าตาไฟตาอะเพิ่นมากาอาซิเดนผิดลงมามีพะยาตาเยอะตะบุเกเกเรตูมามีตีรู้สิมามียังอ่างออตอเลยเป้อะล่ะบ่ดูเลยมามีตีล่ะบ่ดูเลยแค่นายเว้ยมาตาเยอะเต็มกันดีแกล่ะกันนายผิดไหนดีแม้มาตู้เยสินน่ะอสิมันเนแกเนแกเลยสัวลงว่าไม่ผิดไหนตาเรากันนายอยู่ยงเนมามีมามีสิ้นซาจีลีมามีตู้ซาตาโอตะเคทุกข์ยกเสียจินเนสรุษิตู้ลั่นตู้ตั้วไล่ยงตัวตาโอตะเคสิซันเนี่ยกูยีน่ะเนมามามามีดิเม้มาจังตาไม่ติบ่าวดาตะเมนลุดตาตู้เยมายาเลยตัวตาโอตะเม็ดเม็ดเนี่ยหลองจ้องตั้วเสียจินนะตาเยมามีเยบ่าวไม่ผิดเนี่ยต้วยเนี่ยเยมามีเยตาเยตะโกเกเกราคันนายีเลยมามีเยตุ๊กแกเกรุเลยตาอุรุเมอัตชินีเนนาเลยตาบลูเยเปียวๆมามีเล่มะคันไหนเกบาซีโอมาดีจองนี่ပြောမနေပါနဲ့တော့ตาตะญะပြန်မလာတော့တေလူမတန်ခံစားခဲ့ရတယ်มามีရဲ့မြစ်တာတရားကိုตาနားလဲတယ်ဆိုရင်ตาအကိုကြီးကိုဆုံးရှုံးခဲ့ရလို့မမီခံစားခဲ့ရတယ်မမီရဲ့ခံစားချက်
နားလည်မှာပါဟုတ်ကဲ့ပါဘာနားလည်ပါလဲအဲ့ဒါတော့တာသမီနဲ့ပတ်သက်လာရင်ဖြစ်ပေါ်လာတဲ့မိခင်တယောက်ချစ်ချင်းမုန်းချင်းပဲတကယ်တော့ဟောကျွလုံးသားမိသူရဲ့အကြောက်တရားတွေ။မာမီကောင်းမြတ်နေတာပါ။ကိစ္စလည်းကျွန်တော်ခန္ဓာယူတတိယလို့ကိုဖုန်းဆက်လိုက်တာပါ။ပြေခိုးအသက်ကိုကဲခဲ့တဲ့ခန္ဓာကြီးရဲ့ကျေးဇူးကိုလည်းကိုဘယ်တော့မှမမေ့ပါဘူး။ဘလို့ပါအောင်ဆွေးနောင်ချောအလာရပြီးဆုံးသွားပါပြီ။ကိုဆွဲအောင်ကြလို့မခေါ်ပါနဲ့ကွာ။ဆွဲလို့ပဲခေါ်ပါဖွေးရဲ။နော်။ဖွေး။ကျမတောင်းပန်ပါတယ်ဆွဲအောင်ကြ။ရှင်ဖွေးဆိုတာကိုမေးလိုက်ပါ။ရက်ဆက်နင်းချေခံခဲ့ရတယ်။ဖွေရဲ့အတိတ်ကဆုံးသက်သွားပါပြီ။ကျမကန္နာကြီးပါ။ဖွေရဲ့ဖွေရဲ့အာဃာတတွေအညိုးတွေကိုစက်သိမ့်နေပါတော့ကွာ။ဆွေးဆိုရကူပါလေ။ဖွေနဲ့တန်ရုံးစင်ဖြစ်ခဲ့တဲ့အတိတ်ကနေရက်တွေကိုတရားမှမေးလို့ရတာမဟုတ်ပါဘူး။ကိုယ့်ရဲ့ရှင်နဲ့ပါလေ။ဖွေရဲ့အမြဲတမ်းရှိနေတာပါ။ဇွဲနောင်ကျိုးဖွေခုဖုံးမချလိုက်နဲ့လို့ဖွေဖွေခံစားချက်တွေအားလုံးကိုနားလဲပါတယ်ကွာဖွေကိုမကျေနပ်ဘူးဆိုလို့ရှင်ကို့ကိုကြိုက်တယ်လို့အပြစ်ပေးလို့ရပါတယ်ဖွေကိုကိုဒဏ်ခတ်လို့ရပါတယ်ကွာနော်ကျမရှင်ကိုဘာတရားမှမပေးချင်ရှင်တို့ကျမမိမရိုင်းမဖြစ်ချင်ဘူးဖွေကိုကွာဘလို့ပဲတုတ်ပြန်ပါဖွေနဲ့ပတ်သက်ပြီးကိုယ်ရင်သာလုံးသာဘယ်တော့မှပြောင်းလဲတော့မှာမဟုတ်ဘူး။အဲ့ဒါဘာဖြစ်လို့လဲဖွေးတည်တာ။ဖွေးရကိုအရှမ်းချစ်လို့။ရှင်ကျမစိန်ခေါ်ခဲ့တာမေ့သွားပြီလားဆွဲနောင်ကျော်။မဟုတ်ဘူးဖွေး။အဲ့ဖွေးရကိုစိန်ခေါ်ခဲ့တာမဟုတ်ဘူး။ကန္နာရကိုစိန်ခေါ်ခဲ့တာ။ကိုယ့်ရင်ထဲကဖွေးကိုစိန်ခေါ်ခဲ့တာမဟုတ်ဘူးဖွေး။အဲ့ဒါဆွဲနောင်ရှင်ရှုံးသွားပြီ။ခမိုင်ဖွေဖွေနိုင်လို့ခြင်းနဲ့ဆိုလို့ရှင်ကိုရှုံးပြီမှာပါ။ရှင်ဝန်ခံလိုက်ပြီပေါ့။အဲ့ဒါဆိုတော့ဖွေရပြီးသွားပြီ။ Goodbye ။ Hello ဖွေဖွေဆွေရဲ့ဖွေကိုအားလုံးနားလည်ခွင့်လွှတ်တယ်လားဖွေအရှင်လာတယ်ဖွေရဲ့ပုံမှာရှင်လာဖြူစင်အမြဲတမ်းပေးဆက်နေရဆွေဖွေမြင်လိုက်ရပြီဆွေရဲ့တကုံအထုံးချပြီဆွေရင်ကိုလှုပ်ခတ်သွားအောင်ချိုးစားခဲ့တာဆွေကိုအနိုင်ယူချင်လို့လေခုလောဖွေနောင်တရချင်ပြီဆွေခဏကြီးဟဲ့ညီမလေးမိုးနေတယ်ဖွေမငိုတာမမနဲ့ညီမလေးရေခန္ဓာကြီးဆိုရလက်ရှိဘဝကိုမေ့ရတော့ဖြစ်သွားပြီလားကွယ်ဖွေခန္ဓာကြီးတတိလည်းလွတ်ဖြစ်သွားတာပါအခုခန္ဓာကြီးအလုံးအနိုင်ရသွားပြီဆွဲနောင်ကျော်ဟာ
ကနာရဲ့လက်ကွက်ထဲကိုတိုးဝင်လိုက်တာလေအခုအားလုံးပြီးသွားပြီပြီးသွားပြီဘာပြီးသွားတာလဲကနာရဲ့ပျော်ပြီးသွားတာလားမလေးရဲ့ခွေးဆိုတဲ့အငိုလေးကိုမမကြီးရဲ့ညီမလေးကိုပြန်ပြီးတော့မခံစားစေချင်ဘူးခွေးဆိုတာအတိတ်မှာကျန်ခဲ့ပါပြီမဟုတ်ဘူးညီမလေးရဲ့နှလုံးသားခွေးပါပဲခန္ဓာကြီးလို့ဘလောက်ပဲပြောင်းလိုက်ပြောင်းလိုက်ခွေးဆိုတဲ့နှလုံးသားလေးကညီမလေးရှိမှရှိနေတယ်ဆိုတော့မမစောစောမှသိလိုက်ရပါပြီအားညီမလေးဖုန်းပြောနေတဲ့အချိန်မှာမမရှိနေတယ်မမလေးမမလေးညီမလေးကိုစကားလေးတခုပြောချင်တယ်အညို့အေးလေးဆိုတာမင်းလိုတဲ့ကုလေးညီမလေးခွေးလေးရဲ့ချူရောင်နှလုံးသားကိုမမနဲ့ချစ်တယ်ခွေးလေးရဲ့အနာဂတ်ကိုလည်းအေးချမ်းစွာရှင်သန်စေချင်တယ်ဖွေးကိုမဖိတ်ပေးမယ်ဖွေးရဲ့မွေးနေ့ပွဲကိုသူလာခဲ့တာပါဖွေးရဲ့နောက်ဆက်ဖြစ်မှာဆိုဖွေးပြီးမှကိုလာခဲ့တာပါယူပါဖွေးပန်းပေးတယ်ဆိုတာအဆုံးပြေးတာပါတမောဝင်နှင်းစီနဲ့မဟုတ်ပါဘူး။ငြိမ်းချမ်းချင်းနှင်းစီပြူလေးပါ။ဖွေးကိုအနိုင်လိုချင်တယ်ဆိုလို့ရှိရင်ကိုဖွေးကိုအမြဲအရှုံးပေးပြီးသားပပေါ်မှာမြေစာနာနားလည်ခဲ့တဲ့သူဟာကိုပါပြောဖွေကိုချစ်တယ်ပါခန္ဓာယူလက်ထက်မယ်ပါမေကိုကိုရင်တော့မေလိုက်မလို့လားမမေအဲ့လိုမပြောပါနဲ့ဗျာတားတူလက်ထပ်ခွင့်တောင်းတော့သူကလည်းလက်ခံပါရဲ့မမေပါမေကခန္ဓာရဲ့မာယာအောက်မှာကြောက်ရှုံးသွားတာလားဟမ်ဒါမှမဟုတ်မင်းနဲ့ခန္ဓာယူရဲ့တန်ရောစင်ဟာဒီအချိန်နေဒီအချိန်ထိခိုင်မြဲနေကြတာလားကြောက်စမ်းမအောင်
နဲ့ဖွေးရတကယ်တရားစင်းနေနဲ့ချစ်ခဲ့ကြတာပါမမရဲ့ညို့ကိုပြေပါတော့မမရ။တမမကိုတောင်းပါမှာ။ပြီးတော့ဖွေရဒီမှာခဲ့ရမှာလေတော့သူ့ရင်ကိုစိတ်မကောင်းဖြစ်နေတာပါမမရ။ပြီးတော့ကိုကိုကြီးကိုလည်းသူ့အလောက်ဒီဖြစ်သွားအောင်မကြည့်ရပါဘူး။ตาไหนเวลาเราผิดนี่มาเนาะมันเหมือนเล็กขามาเนาะอ๋อเราไล่กันมาเนี่ยอ๋อไล่กันมาเลยငါရဲ့နှလုံးသားတွေရောမေဖက်ချွေသွားခဲ့ပြီခုမင်းရဲ့ညှော်လေးချစ်တွေကိုငါရိတ်ချိုးပြန်တယ်တားနဲ့တမီးမိမလာဘွဲကိုမမီးအမြန်ဆုံးစီစဉ်ချစ်တယ်ဟုတ်ကဲ့ပါမမီးမမီးစိတ်တရားစီစဉ်ပါအေးတားနဲ့တမီးတွေဇွဲကန္နာရီချန်နဲ့တိုက်ဖို့မမီးလက်ဖွဲ့မယ်ဇွဲကန္နာရီချန်ဟုတ်တယ်လေတားตายสิทธิ์ได้จ้ะตีสอกแค่ได้ดีซวยกันน่ะอีไต่เนี่ยฉันตายไม่ชื่อแล้วนะตั้งไหนติดไปบ่มันมีทัศนะชื่อในในซีซั่นมาพุ่ยไม่ยินมาอ๋อะคุโลမျိုးพุ่ยปอน้าเลยคุ้นลงไปแต่ตัวมันมีทัศก็พุ่ยยังเจื้อสุดติมาเลยมีทีเนี่ยอารมณ์น้าเลยตั๋วไปตาจี้ရဲ့เคสมาตาจีရဲ့စိတ်ခံစားချက်ပြင်းထန်လို့ဖြစ်သွားတယ်ဆိုတာအမေလက်ခံလိုက်ပါဘူးကျေးဇူးတင်ပါတယ်မမေတဲ့ကေပါဒါလို့သွားစားရှိရသွားတော့လေဘာမှပုံနေမမေအားလို့စီစဉ်လိုက်မယ်ဟုတ်ကဲ့ပါဘာလို့ဆိုလို့ရှိရင်တော့သွားတော့မယ်နော်
ထားတယ်ကွာမမ။အမေကျုပ်ဘယ်ရကလေးဆိုတော့။ကောင်းနေတယ်ကောင်း။ဘာလို့လဲဆိုရင်အဲ့ဒါလေးကကျွန်တော်ကျွန်တော်ပြင်အော်စတန်ဘူလင်းအော်ဒီဖင်းအဲ့ဒါတော့ဘာလို့လဲဆိုရင်ပြောဘယ်လိုမဲဆိုရင်ရှင်းတာလောက်ဆိုရင်တော့ထွက်မှာပဲဈေးတော့ကိုရောရှင်းနိုင်စက်မအောင်ကြတော့ဖွေမိုင်းလုံးရှိတယ်ကိုရန်ဆိုရင်ပြောဈေးရလေဘာမှရစရာရှိလို့အဲ့ဒါဆိုတော့ပြီးရပဲခွာဖွေ ကိုဆိုရင်ဖွေကိုပြောတာနော်အဲ့ဒါလိုရှင်းလိုက်ကိုဖုန်းချလိုက်တော့ဟုတ်ကဲ့ပါလဲလေဟောဖွေကရှင်းနေလို့ကိုထွက်လာဖြစ်မယ်မမီတို့အခန်းမောက်အချိန်ပြီးရောက်မှာပါမလွဲချောင်မမီအားလို့စီစဉ်ထားတာဟုတ်ကဲ့ပါဒါရီရောက်ရီအီးသွားအောင်ဒါလေးကိုအရင်တောက်ထားလိုက် ไม่อยากหรอกไม่อยากอูมามาเนี่ยต้องโหมกายเนาะล่ะตะคุกกูรอตะคุกกูมาล้วยนี่ไปเนี่ยดูเลยดอเตมาแทบพ้องหรอกูติล่ะติยังเอ๊ะญาติสัจจะสัจจะฮัลโหลวันนี้มาแล้วมีคุย ပြစ်သိမ်းဖို့ပြိတ္တကိုကျင်နာဖို့မာကိုယ်တိုင်လာနေပြီမင်းရဲ့ရှုံးနေမှုမာကိုယ်တိုင်မြင်ရမှကျင်နာမယ်ဒီကလေးစားချင်မှုအတွက်သားငယ်ကိုထိတ်ပြီးအသုံးချတယ်ဆိုရင်မင်းသိရလေဒေါ်တင်မထဲကိုမင်းရွှတ်တက်ခွဲလာအဲ့ဒါမင်းကမှားပဲကွာ ရှင်ဝင်ရတယ်။မမီတတိမိတ်နေတာ၃ရက်တောင်ရှိသွားပြီပါပဲ။၃ရက်တာ။ဟုတ်တယ်မမီ။ဒါပေမဲ့မမီကဘာမှဖြစ်တော့ဘူး။စိတ်ချရပါပဲ။မမီ။မမီရဟန်းကံကုန်တယ်တည်လား။မမီတို့လူနဲ့တွေ့ချက်ချင်းတာတွေ။ဟုတ်လား။မမီကို
သူရီချက်ချင်းလှုပ်ပေးတယ်။သူရီလှုပ်ရှင်ကိုလည်းမမေအရင်ကျေလို့တင်တယ်။ဟိုမမေလှုပ်တယ်။သူရီလှုပ်ရှင်ဟာဘယ်လိုလဲ။ဖွေးပါပါပဲ။ဟာ။ဖွေး။ဟုတ်ပါတယ်။မမေတည်းရော။တတလဲရတဲ့အချိန်။ဒါဘယ်လိုမှကောင်းမှုတွေလည်းဖြစ်နေတယ်။အခုစိတ်ယုံကိစ္စနဲ့အားလုံးကိုလည်းစီစဉ်ပြီးသွားတာပါ။ဘာမျိုးတွေးလို့သွားတဲ့သူပါလဲ။သူပါပဲ။ဘာမျိုးတွေးမျိုးစားနဲ့သူရဲ့တွေးမျိုးစားအတူတူပဲလေမမေ။ဘာမျိုး။ခုဆိုလို့ရှိရင်မမီးဖြစ်စေတဲ့ဆန္ဒရဲ့အားလို့ပြည့်သွားပါပြီမမီး။ဖေဟာအမေရိကန်မမနှင်းနဲ့ပြည့်သွားတော့ပါမှာ။ဟုတ်တယ်မမီး။သူမတော်ဘူးတတော်ပါသေးတယ်ကွာတတော်မှန်တယ်ဒါပေမဲ့ကိုယ်ရလက်မခံဘူးမပေးဘူးတတော်ရုံညင်းနေပြောတော့လေဒီကစကားကိုနားထောင်နေတာတယောက်နေဆက်ပြီးတော့ရှင်းတန်းသွားပါတယ်။ဘာမျိုးမှသူမှားခဲ့တာတွေအတွက်လဲ။တောင်းမှန်ပါလေ။ဘာမျိုးသူဘာမျိုးသူနေရလာကြည့်သွားတယ်မမီး။ဒီနေ့တော့မမီးကျောက်တော့ဘူးတော့ဆေးကိုရှောင်းနေတော့ဟယ်လိုမင်းတော့ဟောမဲဟုတ်တယ်မမီးခွေးရနန်းကျောက်တော့ဘူးတော့တော့ဒီဆေးကိုရှောင်းနေမမီးကျေနပ်တယ်မမီးအမီးလိုလဲမမီး။တမီးကတာမဖြစ်မှာပေါ့။လေရင်မထုတ်ခွေ။တမီးကတာမဖြစ်မဲ့သား။ဘယ်လိုသွားလဲ။တမီးနဲ့တွေ့ရင်မမီးစီကိုဖုန်းစစ်။မမီးကလည်းတမီးကတာမမဲ့။အမီး။ဒီနေ့သွားပါသားရဲ့။မမီးတော့တကယ်ပြောရလဲ။တကယ်ပြောတာပေါ့သား။အာတမီးနဲ့တွေ့ရင်မမီးစီချစ်ချစ်ဖုန်းစစ်။မမီးဖုန်းဆောင်နေမယ်။ဘာဖြစ်လဲလဲမမီး။အဲ့ဒါတော့ဘယ်လိုလဲတော့လဲတော့မနော်။အလုံးကိုရှုံးပေးခဲ့ပြီပဲဆိုရင်ဒီထက်ပိုပြီးတော့ခံစားပြစေနေတော့ဟုတ်တယ်ပါဘွေဘွေနဲ့ကိုယ်နဲ့ချစ်သူတွေဖြစ်ပြီးသွားတဲ့နောက်ပိုင်းမှာပြန်ဝဲဆိုရှိမှမရှိတော့တာဘွေအဲ့တော့အနိုင်ရှုံးဆိုတယ်လည်းမရှိတော့ဘူးအခုလည်းမမီးကဘွေရဲ့နှလုံးသားကိုနားလည်သွားတဲ့အတွက်ကြောင့်သူ့ရဲ့လုံးရတွေတွေကိုသူကနောင်နာရနေပါလေဘွေအဲ့ဒါကြောင့်ခွေးကနိုင်ငံသားသွားမအောင်မသွားပြောင်းလို့အချိန်မီတားဖို့တော့ကို့ကိုလွှတ်ရတော့ဘူးမမီးအတွက်ကို
ုချားတယ်ကတောင်းမှန်ပါလေကွာ။မမီးလည်းဖွေးပေါ်မှာနားလေသွားပြီဆိုတော့ဖွေးကိုခွင့်မတော့ပါနဲ့ကွာ။ခဲဖွေးတာကိုခွင့်မလွတ်ပဲခွဲသွားမယ်ဆိုလို့ရှိရင်ကိုတက်လို့နာကျင်ခံစားနေရမှာဖွေး所以快不到钱了。给了。都是你妈。她大人阿嘎大人也没需要吧。别别给了别身上没水。我的妈给了呗。喂。哎呀说。喂。喂妈没有困了的不呢都对你的心里哦可以你家可以给你我打来的不也不也拿钱给人的龙大转不也你站的带路你得见他比到我们我明天让我弟留心我先忘打麻不也သမီးသမီးမသွားသေးဘူးမလားယင်မသွားပါနဲ့သမီးရဲ့တားနေမမီးကိုခွဲမသွားပါနဲ့နော်မမီးအမိုက်မအီကိုသမီးခွဲလို့တက်ဆိုရင်တားလေးနဲ့သူပြန်လိုက်ခင်ပါသမီးရဲ့မမီးကြောက်မှပါလေခွင့်သမီးရဲ့သမီးဒီတစ်ခါရစ်ဆက်သွားမယ်ဆိုရင်တားရောမမီးရောတကယ်ကိုနာကျင်ခံစားမှာသမီးရဲ့မမီးတောင်းမှာသမီးရဲ့မသွားပါနဲ့နော်။နော်သမီးလေးမမီးအမားတွေကိုခွင့်လို့ပြီးပြန်လာပြီးပါ။နော်သမီးနော်။မမီးတောင်းမှာပါလား။ဟုတ်ကဲ့ပါမေတ္တာ။သမီးသမီးလေးမမီးဝမ်းသာလိုက်ကြသမီးရဲ့သမီးတခင်ပြောရနော်။ဟုတ်ကဲ့我也能弄到他们明天早一走会用到你们就骂你说不会不会弄你啊也不会不会估计啊你不阿龙表妹姐你不会阿龙心比较明白不会我明哪里多了我哪里多了那是路线没那票为什么你这么多了多路了没屁股停呢有妈你还来飘了你有没有飞了不要来吧有妈你还来的如果你找你的地路线都来想我的麻烦也不要飘了飘嘛我现在都拿完地拿走了所以还是还在的呢我以前是干活的不干他以前对吗我是干活的干他也不好你叫不来进来所以杜撰干他也不好不让我落吧不耶哭见也傻逼了的你不用去哭一顿那没那没有结束的嘛还是会不会不会有股闲着的